ထိုးခံနေရတဲ့ကြံကြောင်းဝတ်စုံနဲ့ဓာတ်ပုံနာခွဲကအကြောင်းအရာဖြစ်မှန်းကိုအားလုံးသိအောင်ခြားပြလိုက်တဲ့အဆိုတော်ဆိုင်ဆိုင်ခံလိုက်မင်္ဂလာပါပရိသတ်ကြီးရှမ်းစော်ဘွားမျိုးနယ်ကနေဆင်းသက်လာခဲ့ပြီးအနုပညာလောကမှာထိတ်ဆုံးကနေအောင်မြင်မှုရရှိနေတဲ့ဆဆိုင်ခန့်လိုင်းကတော့ဆယ်စုနှစ်ပေါင်းများစွာပရိသတ်တွေရဲ့အားပေးခြင်းကိုခံခဲ့ရသူဖြစ်ပါတယ်ပရိသတ်တွေကချစ်ကြသလိုစားနောက်ထိုးကြတာတွေကိုလည်းခံခဲ့ရတဲ့ဆဆိုင်ခန့်လိုင်းကဒီတစ်ခါမှဆိုရင်လေလွန်ခဲ့တဲ့အနှစ်20ကျော်ကဓာတ်ပုံလေးတစ်ပုံနဲ့ပတ်သက်ပြီးအမတ်တရပြောလာခဲ့တာဖြစ်ပါတယ်ဆဆိုင်ခန့်လိုင်းကဒါကျွန်တော်18နှစ်သားတုန်းကဆရာကျွန်းလင်းစီမှာမော်ဒယ်လုပ်နေတဲ့အချိန်ပေါ့အဲ့ဒီတုန်းက VCD မင်းသားတော်မဖြစ်သေးဘူးအခုမီးလောင်သွားတဲ့ကန်တော်ကြီးဟိုတယ်အောက်ထပ်မှာကော့ချွန်းပြိုင်ပွဲလုပ်တာကိုဝင်ပြိုင်တာပါဖလက်တိုင်းတင်းမှာကျင်းပတာဆိုတော့ဂျုံတွဲတွေဝင်ပြိုင်ကြတာများတယ်အဲ့ဒီအချိန်တုန်းကကျွန်တော်မှရီစာမရှိတော့ဒီပုံထဲကကျွန်တော်တငယ်ချင်းနဲ့နှစ်ယောက်တိုင်ပင်ပြီးဝင်ပြိုင်တာပထမဆုရခဲ့တယ်ကို့လူကြီးအထင်တော့မသေးနဲ့အောင်ကျွန်တော်တငယ်ချင်းလေးကတော့အဲ့ဒီနှစ်လောက်မှပဲအဆုတ်ယောဂနဲ့ဆုံးရှာပါတယ်။နောက်ပိုင်းမှာတော့ကာရာအိုကေ VCD တွေခေတ်စားလာပြီးကျွန်တော်လည်း music video တရုပ်ဆောင်တာပဲဆက်လုပ်ဖြစ်တယ်။အဲ့ဒီတုန်းကအယိုးချောက် body နဲ့ဆိုတော့ runway model အနေနဲ့လည်းဘယ်သူမှမငားကြဘူးလေဆိုပြီးဟာတာလေးနှောကပြောလာခင်တာပဲဖြစ်ပါတယ်။အစောတော့ဆန်းဆိုင်ခန်းလိုင်ကတော့အနုပညာကိုဝါသနာပါလို့အထက်တန်းချောင်းပြီးကလေးကတောင်ကြီးကနေရန်ကုန်ကိုရောက်လာခဲ့ပြီး model သင်တန်းတွေကိုတက်ခဲ့သူဖြစ်ပါတယ်။အခုလက်ရှိမှာဆိုရင်တော့ဆဆိုင်ခန်းလိုင်ရဲ့အနုပညာတက်တန်းကအနှစ်30နီးပါးရှိနေပြီလဲဖြစ်ပါတယ်။ဆိုင်ဆိုင်ကိုလွန်ခဲ့တဲ့နှစ်30လောက်ကလေးကအားပေးခဲ့ကြပြီးယနေ့ချိန်ထိလဲဆဆိုင်ဘက်မှာရပ်တည်နေကြတဲ့ပြည်သက်တွေအနေနဲ့ကတော့ဆန်းဆိုင်ပါပဲလို့လို့ခုချိန်ထိအားပေးနေကြအောင်မှအသေးစားပဲဖြစ်ပါတယ်ပြင်းနေလို့လဲဖိုးကြီးကဖိုးကြီးပါပဲဆိုပြီးပြောလာခဲ့တဲ့ပြိသက်ကိုစစ်စရာကောင်းစွာပြန်လဲတုံ့ပြန်ခဲ့တဲ့ဆိုတော့ဆိုင်ဆိုင်ခန့်လိုင်းမိင်္ဂလာပါပြိသက်ကြီးရေရှမ်းတိုင်းရင်းသားဆိုတော့တရားဖြစ်တဲ့ဆိုင်ဆိုင်ခန့်လိုင်းကတော့အနုပညာလောကမှာပြိသက်တွေရဲ့အားပေးချက်ကဲမှုကိုအများဆုံးရရှိထားသူတယောက်ဖြစ်ပါတယ်အသက်40ကျော်အရွယ်ကိုရောက်ရှိနေပြီဖြစ်တဲ့ဆိုင်ဆိုင်ခန့်လိုင်းဟာအသက်ရလာတဲ့အထိစမ်းမကြသေးပဲမိန်းကလေးပြိသက်တွေရဲ့တဲတဲလို့အားပေးခြင်းခံနေရဆဲပဲဖြစ်ပါတယ်ဆိုင်ဆိုင်ခန့်လိုင်ဟာမိန်းကလေးပြိသက်တွေရဲ့အားပေးမှုကိုခံရသလိုယောက်ျားလေးပြိသက်တွေရဲ့စားနောက်ခြင်းကိုလည်းအမြဲခံရလေးရှိသူဖြစ်ပါတယ်။ဒီနေ့လေးမှာဆိုရင်လေဆိုင်ဆိုင်ခန့်လိုင်ကအလားပြန်လာတဲ့သူ့ရဲ့ post လေးကိုမျှဝေလာခဲ့ပြီးပြိသက်တယောက်ကသူ့ကိုအဖိုးကြီးကအဖိုးကြီးပါပဲဆိုပြီးစားနာလိုက်တဲ့အပေါ်ဆိုင်ဆိုင်ကလည်းတတ်တာမလားလို့ပေါ့ကွာဆိုပြီးချစ်စရာကောင်းစွာပြန်လဲတုံ့ပြန်လာခဲ့တာပဲဖြစ်ပါတယ်။ဆိုင်ဆိုင်ကတော့အရှင်ကအလုပ်တွေများပြီးပရိသတ်တွေရဲ့ comment တွေကို reply မပြန်ပြခဲ့ပေမယ့်အခုဆိုရင်တော့သူ့ရဲ့ပရိသတ်တယောက်ချင်းစီတိုင်းကို reply ပြန်ပေးနေတာလည်းဖြစ်ပါတယ်။ဆိုင်ဆိုင်ကိုခုချိန်ထိလက်ခံအားပေးနေကြတဲ့ပရိသတ်တွေအနေနဲ့လည်းဆိုင်ဆိုင်ခန့်လိုင်ရဲ့စစ်စရာပြမှုလေးတွေကိုသဘောကျနေကြမယ်လို့ထင်ပါတယ်။